ကာဇာစစ်ပွဲမှာအကြောင်းတွေကပျက်စီးရင်ပျက်စီးမပျက်စီးသေးရင်စစ်ရှောင်မိသားစုခိုးလိုများစခန်းတွေဖြစ်နေကြပါတယ်။အစ္စရေးကလေကြောင်းကတိုက်ခိုက်လို့သူ့အိမ်ရှိတဲ့အဆောက်အဦပြိုပြက်သွားပေမဲ့အပျက်စီးပုံပေါ်မှာပဲအစ္စရာအဘူမူစတာဖာကစာသင်ခန်းတစ်ခုကိုတဲထိုးတိဆောက်လိုက်ပါတယ်။အစ္စရာကအခုလိုပြောပါတယ်။بيتنا اتدمر بشكل كامل من 5 جماعه رو اين لون وا بيسي توا بابي دابيمه جماعه ما ايم مت شي باده ايم بيت دوي اوج جو اوج بي ري جا ده ما تاو ايم مت كو اكاونت ته فو چين ما ده لتا ساو لا يا له دي جاو ني ها تو يا كو ته ما شي ني ده گلي دي اتو دو لچان پينيا تين سيا نيا ري ده كا تكو پيت لا باده احنا عندنا اصرار وحلم انه نكمل المسيره تاع مو جو گلي ري ني چاو ته ني جا ده گلي دي اتو پينيا يي سات ناي جا بو ကျမတို့မှာအိမ်မက်နဲ့ပိုင်းဖြတ်ချက်ရှိပါတယ်။ဘယ်ကိုပဲကျမတို့ရွှေ့ပြောင်းရရွှေ့ပြောင်းရ။ចောင်းသားတွေအတွက်စာသင်ခန်းတဲထုတ်ပါတယ်။ဒါမှသူတို့ကိုကျမတို့ဂယုဆိုင်နိုင်မှာပါ။ပါလက်စတိုင်းကလေးတွေထင်းရှားရေကတ်လမ်းပေါ်ပြန်ကျဈေးရောက်နေကြတာမြင်ရတာရင်နာစရာကောင်းပါတယ်။အစ္စရာအသက်မှာလာတက်နေတဲ့အသက်စနစ်ကလေးဟာလာအဘူမူစတာဖာကလည်းအချင်းတွေကိုအခုလိုပြောပြပါတယ်။قبل الحرب كنا نتعلم في المدارس كنا سيما بشكل نوعا جاوما جماعه جماعه جاوما تجا باره كذا ده تا ပြော باره سيت ဖြစ်လာတော့ جماعه တို့အိမ်တွေပြက်စီတော့ပါလေယောကျောင်းတွေပုံတန်ခံရတယ်စစ်အတွင်းမှာရေခတ်ကြရတယ်ထင်းကောက်ကြရတယ်ဒီမှာဆ ्याम က جماعه တို့ကိုတွေ့ပြီးတော့စာဆက်တင်နေအောင်ခေါ်ရပါတဲထိုးပြီးတော့ جماعه တို့ကိုစာတင်ပေးပါတယ်စာဖတ်ကြရပါတယ် Israel ရဲ့စာတင်ခန်းကကျောင်းသား35ယောက်နဲ့စာပါတယ်တဖြည်းဖြည်း80အထိရှိလာပါတယ်မူဂျိုကနေအသက်17နှစ်အရွယ်6တန်းကျောင်းသားတွေအထိစတင်ပေးပါတယ်2023ခုနှစ်အောက်တိုဘာ9ရက်စစ်ပွဲစကတည်းကဆိုရင်ဂါဇာမှာကျောင်းတွေအရွယ်ကလေးခံမှန်632,500ဟာကျောင်းမနေကြရရှာပါဘူးအစ္စရာကငင်းကြတဲ့အချိန်တုန်းကအကြောင်းတွေကိုအခုလိုပြောပြပါတယ်နော်တော့ဖလ်အင်ဒိုဟာဒက်ကန်ကဘလ်ဂါဇာကမ်းပြောင်မှာစစ်မဖြစ်ခင်တုန်းကကလေးတွေမှာရီမှန်းချက်တွေရှိကြတာပေါ့ဆရာဝန်ဖြစ်ချင်တဲ့သူအင်ဂျင်နီယာဖြစ်ချင်တဲ့သူနဲ့အလို့ဆန္ဒနဲ့အိမ်မက်တွေရှိကြတာပေါ့ပုံမှန်အားဖြင့်အိယာထကြောင်းသွားကြတာပါပဲမကြောင်မရွံ့ရပဲကလေးတွေမူချိုတက်ကြတယ်လုံချိုစိတ်ချဘဝကပုံမှန်ပါပဲစာသင်ခန်းတဲကိုဒီမှာထုတ်ထားပေမဲ့စိတ်ချလုံချုံနဲ့ခံစားချက်ကျမတို့လိုနေပါတယ်ဘာကြောင့်လဲဆိုတော့ဇက်တိုက်ဘုံအခြေခံနေကြရလို့ပါဟာမတ်အဖွဲ့ကိုအစ္စရေးအမေရိကန်နဲ့ဥရောပသမဂ္ဂ EU တို့ကအကြမ်းဖက်အဖွဲ့အဖြစ်သတ်မှတ်ထားပါတယ်ဟာမတ်အစိုးရပါလက်စတိုင်းပြည်ထောင်စုဝန်ကြီးဌာနအစိုးရကျောင်းသားနဲ့တက္ကသိုလ်ကျောင်းသားအနည်းဆုံး1,490ဟာအစ္စရေးထိုးစစ်ကြောင့်သေဆုံးသွားခဲ့ပါတယ်တက္ကသိုလ်အောက်နဲ့တက္ကသိုလ်အဆင့်ဆရာဆရာမ900ကျော်လဲစစ်ပွဲမှာသေဆုံးသွားခဲ့ပါတယ်တကယ်တော့ဂါဇာနဲ့အစ္စရေးသိမ်းပိုက်ထားတဲ့နောက်ဖက်ကမ်းမှာပါလက်စတိုင်းတွေရဲ့စာတမ်းမြှင့်မှုနှုန်းကမြင့်မားလာပါတယ်ဆရာမအစ္စရာကအခုလိုဆက်ပြောပါတယ်شاف اطفال غزه حابين يتعلموا غزه ကကလေးတွေကသင်ယူလို့ကြပါတယ်တခုခုလှုပ်ချင်ကြပါတယ်ပျော်ရွှင်ချင်ကြပါတယ်ကဘာတဝန်းကကလေးတွေလိုပဲစာသင်ကစားချင်ကြပါတယ်ရိုးရိုးစင်စင်ကိစ္စလေးတွေလိုချင်ဖြစ်ချင်ကြပါတယ်ကလေးစန္ဒကဘာဖြစ်နိုင်မလဲလုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်မှာစာသင်ကစားဖို့အခွင့်အရေးသူတို့မှာရှိပါတယ်ချောက်ယွင်ချင်းကင်းဖို့အခွင့်အရေးသူတို့မှာရှိပါတယ်ဒါပေမဲ့အဲ့ဒီအခွင့်အရေးတွေကဂါဇာမှာငြိမ်းချမ်းရေးမရှိမချင်းကလေးတွေရရှိဖို့ကတော့ခက်ခဲနေဦးမှာဖြစ်ပါတယ်ခင်ဗျာ